ကျွန်တော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ကကိုနေထက်ကိုနေထက်လက်ပေါ်မှာကြီးလာတယ်လို့တော့ပြောလို့ရတယ်ကျွန်တော်နဲ့တရက်ကွက်တဲ့ကျွန်တော်နဲ့ ကိုနေထက်တို့လူပြိုဘဝမှာကိုနေထက်တို့ကတချင်းနေပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအများနဲ့အပီးနေခဲ့ရတဲ့ဟာလေရက်ကွက်ထဲမှာကိုဆိုကိုဆိုလို့ရှိရင်ကိုနေထက်ကချီပြီးသွားတဲ့ဟာချီပြီးတော့အဲ့လိုမျိုးမုံဝေကြုံမုတ်ဝဲကြွဲတဲ့အဲ့ကြွေးတဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေအများကြီးကိုနေထက်ကကျွန်တော်ပြောပြတဲ့ဟာလေကျွန်တော်အရန်ဆော်လာတဲ့ငငယ်တော့ကအဲ့တော့ရန်ကုန်ရောက်လာ
fighting blue the yike day, hola. Acting blue load there, but I eat it and blue low there, Limouye, Pinya Limouye, the blue see the Numina, Loma blue, Shaolin Dom and blue, do Sasayam less with that Harry upon it yet. Yours a car, Poma, General Rula. Do you get out of a pinya? You get out of a solution. Kunitaka is another one, blocky countless solution. So no, Muiji, Simbi, change solution, a Kunitaka, Mia, Kunina, Hari Shide, Bilusi, Yoshinia, Wusa, Sa, Da, Kongo, Bolin, Bilusi, Nia. And he has right, you know, and you know what the Nagian Kani Yari, a chema, you know, Gonsong, Driaminan in a side, Demiro Jaibe, Mete, Comunima, Lucian Jane, Niamale, Council, Zalan, Zagadi, Council, Yari, you know, Bide, da, Kumyachema, no one's Lucian Kunita, she there, who can't see to see there, da, Dinia got to know a Jesus Shinibabe, who can't see to let it down by better noble solution, but oh, ma. ဟိုလူကြောင့်လည်းဟိုနှိမ့်ချရတဲ့အာမျိုးအာမျိုးမရှိသူညီတယောက်လို့ကျွန်တော်အများကြီးယူယူစိုက်တယ်ဆောင်းလျှောက်တယ်ပြီးလို့ရှိရင်ကျွန်တော်အပေါ်မှာသူဇကားတွေပေါ်မှာလည်းနေရာဆိုတာပြီးတယ်ကျွန်တော်ရဲ့လုတ်လုတ်နိုင်ဖို့အတွက်ကျွန်တော်ရဲ့အရေးချင်းတွေပြနိုင်ဖို့အတွက်အခွင့်အရေးတွေအများကြီးပေးတယ်ဒါဂျေဇုရှင်နေမှာဟုတ်လားကိုနေထဲကိုလည်းအလိုပဲကိုခန့်စီသူဆိုလည်းအလိုပဲဒါကျွန်တော်ရဲ
ကျွန်တော်ပြီးပြီပေါ့နော်ငကုခက်ကိုနေထက်ကိုတော့ဒီနေ့မှကျွန်တော်ကိုယ်တိုင်ကိုကြကျွန်တော်ကတော့ရတာပါအရင်တော့ဖုန်းနေနဲ့တော့ခဏခဏကတော့ပါတယ်ဟုတ်အခုမှတွေ့ရတာပါ